ားအလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခတ်မဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတဲ့ခေါ်လေးတွေပြပါမယ